예. 알로, 민가 봐. 개천호에 미빈 다이아 라이브 리사 마비. 미빈 다이아 라이브 리사 비. 오케이. 미빈 다이아 라이브 리사 마비 그냥 너. 그래서 드니 드니 30 년이 에. ဒီလာပိုင်း2024အကြောင်းဒီနေ့ဒီမြေပြင်ခီးစဉ်ကိုထွက်လာတဲ့တောက်လျှောက်မှာကျွန်တော်တို့ဘာတွေလုပ်နိုင်ခဲ့လဲဆိုလို့ရှိရင်အာကျွန်တော်တို့ကဏီဘက်ကိုလည်းဒါကျွန်တော်တို့ကူညီပေးနိုင်ခဲ့တယ်ပေါ့နော်ကဏီဘက်ကိုလည်းကျွန်တော်တို့ကူညီပေးနိုင်ခဲ့တယ်အပြီးတော့ကျွန်တော်တို့အခုမြေပြင်ရောက်တဲ့အခါမှာလည်းတကယ်တိုက်ပွဲဖြစ်ပျက်နေတဲ့နေရာတွေပေါ်မှာလည်းကျွန်တော်တို့ဒါပါဝင်ပြီးတော့မှလိုအပ်တဲ့အရာတွေကိုလှူဒါန်းနိုင်ခွင့်ရခဲ့တယ်နောက်တဲ့တစ်ခုကကြတော့ကျွန်တော်ဒီနေ့ဒီမြေပြင်မှာဆိုလို့ရှိရင်တင်တန်းတက်ရောက်နေကြတဲ့ကလေးတွေအများကြီးရှိတယ်နော်အဲ့တော့လူငယ်တွေမျိုးဆက်သစ်တွေအများကြီးရှိတယ်သူတို့ကလည်းဒါကျွန်တော်တို့တွေဒီသူတို့တွေနဲ့ပတ်သက်ပြီးတော့မှရေအိမ်တောင်လည်းဒါကျွန်တော်တို့တွေဒါလေးလုံးပေါ့နော်ဒါဆောက်လုပ်ပေးနိုင်ခဲ့တယ်ပေါ့အဲ့တော့ဘာပဲဖြစ်ဖြစ်မိဘညီကောင်မတော်မတွေဒီကြီးစင်လေးကအများကြီးတက်မှုရှိသွားတယ်နော်ရှေးချောက်ဆိုဘာတွေဆက်ဖြစ်လာအောင်မလဲဆိုတာဒါကျွန်တော်တို့မသိတော့ညာလည်းပဲဒီလူလူရဲ့နှွေးထွေးခြင်းမေတ္တာပြုနာကတော့ဒါရှိရတဲ့အတွက်ကြောင့်အများကြီးကျေးဇူးတင်ပါတယ်เนาะအဲ့တော့တချမ်းမတိုင်ခင်ကတည်းကကျွန်တော်တို့ဒီခီးကိုထွက်လာခဲ့တာเนาะတချမ်းမတိုင်ခင်ကတည်းကမြောက်ရီမြို့တိုက်ပွဲဒီမဆခင်ကတည်းကဒီခီးကိုထွက်လာခဲ့တာဖြစ်တယ်เนาะအဲ့ဒါမျိုးအဲ့တော့ကျွန်တော်ပြောပြချင်တာကမြောက်ရီနဲ့ပတ်သက်ပြီးတော့မှလှည့်ပြားထားတဲ့အကွက်တရားစာကျွန်တော်တို့အားလုံးတည်ကြွန်ခွင့်ရခဲ့တယ်နော်လှည့်ပြားထားတဲ့ဟာတွေတော့အဲဒီလှည့်စားခြင်းတွေပေါ့နော်အဲ့ဒါလေးတရားစာဒါကျွန်တော်တို့အကုန်လုံးအဲတည်တယ်လို့ဒါကျွန်တော်တို့ပြောပြခြင်းပါတယ်နော်မြောက်ရီမျိုးကအမှန်တိုင်းပြောရမယ်ဆိုလို့ရှိရင်မြောက်ရီမျိုးကဒီသူတို့စကားစာနဲ့ပေါင်းဖို့ပေါင်းပတ်တရားအလုံးလုံးနေစမြဲပဲနော်အလုံးလုံးနေစမြဲပဲသူတို့အဲဒီမြောက်ရီမျိုးနဲ့ပတ်သက်ပြီးတော့မှဒီဂိတ်တွေကသူတို့လဲပတ်နေစေမြဲเนาะအဲ့တော့ဒီတိုက်ပွဲဖြစ်တာတော့ဖြစ်တာပဲဒါပေမဲ့သူတို့ဘလို့အယောအစားနေလောက်ကြလဲတော့ဒါကျွန်တော်တို့မပြောတတ်ဘူးเนาะကျွန်တော်တို့လူငယ်တွေကတော့မြင်တဲ့အတိုင်းပဲပြောတော့မှာပဲရှေးလျှောက်ကတော့ဘာတွေမြင်နေရတယ်လဲမြေပြင်ဆင်းပြီဆိုမှတော့သိရမလားမြင်ရတဲ့အရာတွေအားလုံးပြည်သူလူထုကိုခြားပြမှာပဲပြည်သူလူထုကိုပြောပြမှာပဲเนาะအဲ့တော့မြောက်ရီမျိုးနဲ့ပတ်သက်ပြီးတော့မှဘလို့ပုံစံတွေရှိလဲဘလို့အနေအထားတွေရှိလဲဆိုလို့ရှင်သူတို့ကဟိုတခါတလေကြာလို့ရှင်ကျွန်တော်အော်မြောက်ရီမျိုးနဲ့ပတ်သက်ပြီးကျွန်တော်လေတကယ်တခါကြာလို့ရှင်ကျွန်တော်မတနာအောင်ဘာဖြစ်လို့မတနာလဲဆိုတော့ဒီခါကျတော့မြောက်ရီမျိုးကသူကသူနဲ့မဆိုင်တယ်လို့နေတယ်ဗျ။တော့မြောက်ရီမျိုးကလေသူနဲ့မဆိုင်တယ်လို့နေတယ်။နော်နေတယ်အာတိုက်ပွဲတွေဖြစ်တယ်အာသူတို့တရားပေါ်မှာအေးစေးသွားတယ်လာတယ်သူတို့လုံဆောင်စရာရှိတဲ့ကိစ္စတွေသူတို့လုပ်တယ်ပြောရေးလေကြောမှသူတို့တွေဒီပြောတယ်ပါတယ်တချံတချင်းလေးနဲ့သူတို့ဖွင့်တယ်ကားခုံခဲ့တယ်မြူတူခဲ့တယ်ပြီးလဲပြီးတော့စီပေးဆောင်ဆိုပြီးတော့မှသူတို့လောက်ကြတယ်ကျွန်တော်တို့ဒီနားမှာပဲရှိတယ်တိလားဘဲမှမသွားဘူးဘဲမှလည်းမသွားဘူးဘဲမှလည်းကျွန်တော်တို့တွေဒီမလိမ့်ဘူးဒီနားမှာပဲကျွန်တော်တို့ရှိတယ်အဲ့တော့ဟိုပြည်သူလူထုကိုဘယ်လိုလိမ်သွားလဲဘယ်လိုညာသွားလဲဘယ်လိုဖြီးသွားလဲဆိုတော့ကျွန်တော်တို့ကအနီးကပ်မြင်ရတဲ့လူတွေဖြစ်တယ်နော်အနီးကပ်မြင်ရတဲ့လူတွေဖြစ်တယ်ပြည်သူလူထုဘလို့လှည့်စားသွားတယ်လဲဘလို့ဖြီးသွားတယ်လဲဘလို့ကလိန်ကြေးကြသွားတယ်လဲဆိုတာကျွန်တော်တို့ကအနီးကပ်မြင်ရတဲ့လူတွေဖြစ်တဲ့အတွက်ကြောင့်အမှန်တိုင်းပြောရမလို့ဆိုမြောက်ရီမျိုးတိုက်ပွဲကျွန်တော်ဒီလုံးဝအားအောင်မပေးတဲ့အထက်မှာပါတယ်เนาะအားမပေးဘူးဘာဖြစ်လဲဆိုတော့သူတို့ကအထက်ထက်မှာမရှင်းမရှင်းနေရှိတယ်တလားပေါင်းစားပေါင်းကြံနေရှိတယ်เนาะပေါင်းစားပေါင်းကြံနေမရှင်းမရှင်းနေရှိတယ်เนาะမင်းမတ်ထားတော့တဲ့စောစိုးမင်းမတ်ထားတော့ငါပြောပြမယ်နိုင်ငံရေးလုံးနေတာတလားပြည်သူလူထုကမလိမ်နဲ့เนาะနိုင်ငံရေးလုံးနေတာပြည်သူလူထုကမလိမ်နဲ့မင်းတို့ဘာလုပ်မလဲဟမ်မင်းတို့ယူထားတဲ့ယာတုမအာမနာယူထားတဲ့နေရာတွေမှာအာမနာပြည်သူလူထုကိုလိမ်လဲလှည့်ပြားမှုတွေကိုမင်းတို့တွေဒီလုပ်မယ်ဆိုလို့ရှင်နိုင်ငံရေးလောကတွေကကိုယ့်အနေကိုထွက်သွားလိုက်เนาะကိုယ့်အနေကိုထွက်သွားဒါပုံမဲ့လည်းပြောပြတာရှက်ဖို့တိတ်ကောင်းနော်
မာလေပြည်သူလူလူပြည်သူလူလူကဒီမြောက်ရီမျိုးနဲ့ပတ်သက်တဲ့အမှန်တရားတွေအားလုံးမသိဘူးလို့ထင်နေရလားမြောက်ရီမျိုးကကလိန်ကကြင်မျိုးလို့ပြောလို့ရတယ်တော်လိုင်းကလားကလိန်ကကြက်တော်တော်ကြားတယ်လို့ဒါကျွန်တော်ပြောလို့ရတယ်သူကအဲ့ဒီတည်းမှာပေါင်းစားပေါင်းကြံနေရှိငွေမဲခွာချမှုကိစ္စတွေရှိတယ်စီဝါရီနဲ့ပတ်သက်ပြီးတော့မှလည်းဒီစကားစားနဲ့ပေါင်းမပေါင်းပတ်တွေရှိเนาะအဲ့လိုစီဝါရီနဲ့လည်းပေါင်းမပေါင်းပတ်တွေဖြစ်လာမြောက်ရီမျိုးဘာထက်ဖြစ်လာနိုင်လဲမြောက်ရီမျိုးကထက်လဲအောင်ပါပဲထက်လဲကလိန်ကကြက်ကြအောင်ပါဒါခမရတို့အတီးဆုံးခမရတို့စကားစားနဲ့ပေါင်းစားပေါင်းကြံအဖွဲ့တွေအတီးဆုံးခမရတို့ယူကျင်တယ်လို့လို့ကြောင်းကျင်တယ်လို့လို့အယူကွက်နင်းကျင်တယ်လို့လို့လုံးမနေနဲ့မြပရိမျိုးနဲ့ပတ်သက်ပြီးဘာထက်ဖြစ်လာနေလဲခမရတို့စကားစားနဲ့ပေါင်းစားပေါင်းကြံနေဆက်လုပ်ပါမယ်နော်ရန်သူကိုပခုံးဖတ်ပေါင်းတဲ့အနေထားမျိုးနဲ့ခမရတို့ဆက်သွားမှာသဘောပေါက်လားမသိနော်နော်ခင်ဗျားတို့အဲ့လိုမျိုးပုံစံနဲ့ပဲခင်ဗျားတို့ဆက်သွားမှာပဲလို့ဒါကျွန်တော်တို့ကပြောချင်တယ်။ဒါပေမဲ့ကရင်ပြည်နယ်မှာစကားဆောင်တကယ်တိုက်နေတဲ့နေရာတွေရှိတယ်။စကားဆောင်တကယ်ကျိတ်နေတဲ့နေရာတွေရှိတယ်။တို့တွေရဲ့ယက်တီချက်နဲ့ဥတီချက်တွေကိုကျွန်တော်တို့ကလေးစားတယ်။အရှင်းရှင်းပဲ။အဲ့တော့ရှေးချောက်ကတော့ကရင်ပြည်နယ်မှာဘယ်နယ်စပ်တွေကတော့ဘယ်ဒေသတွေကတော့စကားဆောင်အပြတ်ကျိတ်ပါတယ်အပြတ်ဆော့ပါတယ်။နော်။စကားဆောင်နဲ့ပေါင်းဖို့ပေါင်းပတ်တယ်ကျွန်တော်တို့ဒီအိမ်မှာပုံမှန်လေးချပြသွားမှာ။သဘောပေါက်လားမသိဘူး။နော်သဘောပေါက်လားမသိအဲ့တော့ဘယ်နေရာတွေဘယ်ဒေတာတွေအဲကျွန်တော်တို့အခုကြားနေတဲ့အတာတော့ကျွန်တော်တင်ယူမှုအတန်ဖြစ်ပါတယ်အာဒီမှာရှိနေတဲ့တင်ယူမှုတွေကတော့လူငယ်တွေနဲ့နွနွတွတွနေပြီးတယ်လူငယ်တွေနဲ့အဲအတူတူရှိပြီးတယ်နော်အဲ့အတွက်အများကြီးကျေးဇူးတင်ပါတယ်အဲ့တော့မြောက်ရီကတော့ကျွန်တော်တို့အမှန်တိုင်းပြောရမယ်ဆိုလို့ရှင်တော့ပေါင်းစားပေါင်းကြံနေကြီးဆိုတဲ့မျိုးလိုပဲဒါကျွန်တော်ပြောချင်တယ်ပူတက်တဲ့ဟာတွေတလန်နေလဲအများကြီးပဲအများကြီးပဲအဲ့နားလေးမှာလှုပ်ရှားနေကြတာ၊ကင်စားနေကြတာဘာဒီမှမသိရှုပ်ထွေးနေတာပဲနော်အဲ့ဒါမျိုးတွေအဲ့တော့ကျွန်တော်တို့ကတော့အပွင့်လင်းဆုံးပြောရမယ်ဆိုလို့ရှိရင်တော့အဲစကားစားနဲ့ပတ်သက်တဲ့အရာတွေအားလုံးကတော့ကျွန်တော်တို့အားမပေးဘူးနောက်ပြီးတော့မှကျွန်တော်တို့တွေဒီအဲအပွင့်လင်းဆုံးပြောရမယ်ဆိုလို့ရှိရင်မနစ်တက်ဘူးလို့ဒါကျွန်တော်ပြောချင်ပါတယ်မနစ်တက်ဘူးနော်အဲ့ဒါမျိုးပြောချင်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှနာမည်ကြီးနေတဲ့သတင်းတွေရှိပါတယ်။အဲ့ဒါတော့ဗာလဲဆိုလို့ချင်းအကြမ်းဖက်စစ်ကောင်စီမင်းအောင်လှိုင်ရဲ့စစ်တပ်အခြေအနေဘယ်လောက်ဆိုးဝါးနေတယ်လဲဆိုလို့ချင်းစင်ကူကိစ္စနဲ့ပတ်သက်ပြီးတော့မှကျွန်တော်ကြည့်အောင်စင်ကူမှာဖမ်းမိထားတာလက်ယုံကကောင်တွေကြီးပဲ။စင်ကူမှာလေးဖမ်းမိထားတယ်။တော့စင်ကူမှာကျွန်တော်တို့ဒါအရှင်းလက်လက်ဖမ်းမိထားတဲ့အဖွဲတွေရှိရဲ့။အဲ့ဒီဖမ်းမိထားတဲ့ကောင်တွေကလက်ယုံကောင်တွေကြီးပဲ။အဲ့တော့ဒါကိုကြည့်ချင်းအပြင်စစ်ဘောမှလော်ပြီးတဲ့အခုသူတို့ရဲ့ပထွေနိုင်မယ်ထင်နေတော့မယ်။နော်သူရဲ့နိုင်မထင်နေတော့ပဲတကယ်ကတော့ရပါတယ်။နောက်အခုထိဘယ်ဘိုလ်ချုပ်သားဘယ်ဘိုလ်မှူးသားစစ်မှုထမ်းမှုစင်းပေးတယ်တင်းတန်းတက်တယ်ကျွန်တော်တို့မကြမိသေးဘူး။နော်အဲတော့ lobby ကောင်တွေကလည်းသူတို့ရဲ့ပထွေသားသမီးတွေစစ်မှုထမ်းဖို့အာမချောင်ရဲကြအောင်တိတ်နေကြတယ်။နော်အဲတော့ဒဇင်ဦးတို့ဟန်ချင်းဦးတို့နော်စကားစားနဲ့ပတ်သက်ဝင်လေဆုံးပြောရမယ်ဆိုလို့ရှင်တော့ဟိုသူတို့အထက်လူကြီးတွေနဲ့ပတ်သက်ပြီးတော့မှသူတို့ဒီဘယ်သူတွေရတော့ဘယ်လူတွေရတော့ဒီဟောဘယ်လိုပြောပြမလဲစစ်မှုထမ်းဖို့ဘာဖို့ညာဖို့သူတို့အတတ်မထွက်ရဲကြအောင်ဆိုတော့ဒါကျွန်တော်တိတာလဲရှင်းလင်းနေအဲ့တော့မြင်တွေ့နေရတယ်နော်အဲ့တော့စင်ကူမျိုးနဲ့ဝါပိုးချက်ကြီးရွာတိုက်ပွဲမှာစစ်သုံးပတ်များလက်နက်ချအညံ့ခံတာကိုကျွန်တော်ပြပါမယ်ကြည့်စင်ကူမျိုးနဲ့ဝါပိုးချက်ကြီးရွာမှာတပ်ဆွဲထားတဲ့စကားစပါကကောင်းနေလက်နက်ချတာဒီမှာကြည့်အာမမြင်ရလားမသိမမြင်အောင်နော်အာဒါစကားစပါကနေပေါ်မှာလက်နက်ချတဲ့အဖွဲအဲ့တော့ညဟိုနည်းနည်းလေးဒီအလင်းပြန်မှုကြောင့်ပေါ့နော်ဒါကျွန်တော်ဒီပြရတာနည်းနည်းအခက်ခဲတော့ဖြစ်တယ်အဲ့တော့အမှန်ကန်ချိန်ကြတယ်အမှန်ကန်ချကြတယ်အများကြီးပဲစင်ကူမှာ2024ခုနှစ်ဧပြီလ30ရက်နေ့2024ခုနှစ်ဧပြီလ28ရက်နေ့မနက်ပိုင်းမှာစင်ကူမျိုးနဲ့ဝဘိုးချက်ကြီးရရှိစစ်ကောင်စီအထိုင်စခန်းကိုအပိတသိမ်းပန်းရရှိခဲ့တဲ့တဲ့ MDY PDF ကထုတ်ပြန်ထားပါတယ်ခင်ဗျာစင်ကူမျိုးနဲ့ပတ်သက်ပြီးတော့မှဝဘိုးချက်ကြီးရစခန်းသိမ်းတိုက်ပွဲမှာအသေးဖမ်းမိရရှိခဲ့တဲ့တတက73အုပ်ချုပ်မှုဌာနမှဒုတိယဗိုလ်မှူးကြီးတင်ကိုတေဇာ28ရုပ်အလောင်း
အလောင်းအောင်ထုတ်ပြမိုက်တယ်နော်မိဘညီကိုမတော်များအလောင်းအောင်ထုတ်ပြတယ်နော်အလောင်းရောက်မှထုတ်ပြပါတယ်အဲ့တော့စင်ကူမျိုးနဲ့ပတ်သက်ပြီးတော့မှဝပုချက်တိကျရာစကန်သိမ့်တိုက်ပွဲမှာအတိဖမ်းမိခံရတဲ့တတကာ73အုပ်ချုပ်ရေးမှူးဌာနမှဒုတိယဘုံမူကြီးတင်ကိုတေးစာ28အရုပ်အလောင်းကိုမန္တလေးဒီ PDF ကနေပေါ်မှာထုတ်ပြပေးလိုက်ပါတယ်ခင်ဗျာနောက်ပြောင်းမှကချင်ပြည်နယ်ဖားကန့်မြို့နယ်နဲ့ပတ်သက်ပြီးတော့မှစိုင်းတောင်မှာနီပွန်ပဲရဲ့အနီးမှာအရက်ဝက်နဲ့ငွေတန်းတွန်းလွှဲနေတဲ့စစ်ကောင်စီရဲ့ဒူရဲအုပ်လင်းအောင်ကျော်ယနေ့ AP လ30ရက်နေ့2024နေ့လည်တနာရီခွဲဝင်းကျင်မှာ KPDF တပ်ဖွဲ့ဝင်တွေကအောင်မြင်စွာနဲ့ဖမ်းဆီးနိုင်ခဲ့တယ်လို့ဒါကျွန်တော်တို့သိရပါတယ်ခင်ဗျာဒီမှာနော်လင်းအောင်ကျော်တဲ့ဒူရဲအုပ်တဲ့လင်းအောင်ကျော်ဒူရဲအုပ်ဖမ်းလိုက်ပြီနော်လင်းအောင်ကျော်ဒူရဲအုပ်ဖမ်းလိုက်ပြီအလင်းပြန်နေလို့သူ့ရဲ့ရုပ်ကနော်လင်းအောင်ကျော်ခင်ဗျားတို့ရီမနေနဲ့ရီနေတဲ့လူတွေအားလုံးကျွန်တော်တို့ကမြေပြင်မှာခင်ဗျားတို့စစ်ခွေးတွေရဲ့ဘဝတွေခင်ဗျားတို့စစ်ခွေးတွေရဲ့အခြေအနေအမှန်တွေကျွန်တော်တို့မြေပြင်မှာတွေ့ရတာလေမြေပြင်မှာတွေ့ရတဲ့အခါကျတော့ခင်ဗျားတို့ရီးတဲ့လူတွေအားလုံးကျွန်တော်တို့ကဟိုဘယ်လိုပြောမလဲအမှန်တိုင်းပြောရမယ်ဆိုလို့ရှိရင်ခင်ဗျားတို့ဟိုမြေပြင်အခြေအနေတွေကိုမသိနားမလည်တဲ့လူတွေလို့ပဲဒါကျွန်တော်တို့တနာတယ်ပေါ့နော်ခင်ဗျားတို့အရင်တနာဖို့ကောင်းတယ်ခင်ဗျားတို့စကားစာပတ်ကကောင်းတယ်ဘာဖြစ်လို့လဲဆိုခင်ဗျားတို့ဒီမြေပြင်နဲ့ပတ်သက်ပြီးဘုသူတအိမ်မတန်နဲတယ်ဘုသူတအိမ်မတန်နဲတယ်မြေပြင်အခြေအနေနဲ့ပတ်သက်ပြီးတော့ခင်ဗျားတို့အမှန်တရားတွေသိရှိမှုခင်ဗျားတို့စကားစာပတ်ကလူတွေအိမ်မတန်နဲတယ်မြေပြင်အခြေအနေမှာဆိုလို့ရှိရင်ခင်ဗျားတို့ရဲ့စကားစာပတ်ကကောင်းတယ်အာနော်ရေတော်ဆင်းမခက်ရဲတဲ့ဘဝတွေရောက်နေလို့ဒါကျွန်တော်တို့ပြောလို့ရတယ်နောက်ညီနောင်သုံးဖွဲ့နဲ့စစ်စင်ရေးတဲ့နိုင်ငံရေးအုပ်ချုပ်ရေးပူးပေါင်းနေအောင်မယ်ဆိုပြီးတော့မှအန်ယူဂျီနိုင်ငံသားကြီးဝေယဝင်ကြီးကပြောတယ်ဆိုပြီးတော့ဒါကြောင့်တွေ့ရတယ်ဒီနေ့သတင်းမှာမြောက်ပိုင်းညီနောင်မဟာမိတ်သုံးဖွဲ့နဲ့အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီတို့ဟာစီးရေးနိုင်ငံရေးနဲ့အုပ်ချုပ်ရေးတို့မှာပူးပေါင်းဆောင်ရွက်နေကြောင်းဒီနေ့2024ခုနှစ်ဧပြီလ30ရက်နေ့မှာပြုလုပ်တဲ့အမျိုးသားညီညွတ်ရေးအစိုးရဖွဲ့စည်းခြင်း3နှစ်ပြည့်သတင်းစာရှင်းလင်းပွဲမှာအန်ယူဂျီနိုင်ငံသားကြီးဝင်ကြီးဌာနဒုတိယဝန်ကြီးဦးမိုးစောဦးကပြောသွားတာကိုတွေ့ရပါတယ်အဲ့တော့ကျွန်တော်ဒီအနေထားတိုင်းဆိုလို့ရှိရင်တော့မြောက်ပိုင်းညီနောင်မဟာမိတ်သုံးဖွဲ့เนาะဆက်လက်ပြီးတော့မှ NUG နဲ့လက်တွဲနေမယ်လို့ဒါကျွန်တော်တုံ့တက်လို့ရတယ် KNDF ရဲ့တိုးချက်ပြူဟာအမှတ်ခွန်အပတ်စဉ်1အခြေခံစစ်တင်နာမှာရဲဘော်900ကျော်တက်ရောက်ခဲ့ပြီးတင်နန်းစင်းပွဲကိုပြုလုပ်ခဲ့ပါတယ်အဲ့တော့မြန်မာနိုင်ငံမှာအင်အားတွေကတိုးလာတာကပြည်သူဘက်တော်သားတွေတိုးလာတယ်ပြည်သူအတိုင်းဝိုင်းတွေတိုးလာတယ်လို့ဒါကျွန်တော်တို့ပြောလို့ရတယ်เนาะပြည်သူလူထုကလည်းအားပေးတယ်နော်မျိုးဆက်တစ်တွေစိမှုမထမ်းမနေရဆက်သွားထမ်းကြပါလောက်ကြပါနော်စကားစပတ်တော့မသွားကြပါနဲ့ပြည်သူဘက်ကိုသွားကြပါပြည်သူဘက်ကိုပါဝင်ကြပါအဲအဲ့လိုမျိုးအနေထားမျိုးတွေဒါကျွန်တော်တို့တွေ့ရတယ်အဲ့တော့ပြည်သူဘက်မှာဒါကျွန်တော်တို့စိမှုလာထမ်းကြတဲ့ညီငယ်တွေညီကိုမောင်တို့တွေကတစနဲ့တစကျွန်တော်တို့အများကြီးဖြစ်လာပြီဆိုတော့ဒါကျွန်တော်တို့ပြောပြချင်ပါတယ်နော်တဘဝတခဏတာခြုံငင်းတော်မူပြီတဲ့ဆရာတော်အရှင်သူမြတ်ကြီးဖျားတဲ့ကျေးဇူးရှင်မဟာဗောဓိမြိုင်ဆရာတော်ကြီးတဲ့ဒီနေ့လူမှုကွန်ရက်ပေါ်မှာတက်လာပါတယ်အသက်တော်တဲ့80နှစ်နဲ့တိတ်ခါတော်တဲ့45ဝါဒီ30ရက်4/2024အင်္ဂါနေ့နေ့လယ်တနာရီ10မိနစ်မှာတဲ့တဘဝတခဏခြုံငိမ့်သွားပြီလို့တော့ဒါကျွန်တော်တို့တွေ့ရပါတယ်ခင်ဗျာစီရေးကဏ္ဍမှာတိုင်းဒါမဟာမိတ်အင်အားစုများနဲ့အန်ယူဂျီတို့ဘဟုကုကဲရေးပေါင်းဆက်ညီနိုင်ရေးကောမဒီဖွဲ့စည်းပြီးတော့မှာတဲ့တနိုင်ငံလုံးရဲ့60ရာခိုင်နှုန်းစုမှုထားထိန်းချုပ်ထားတယ်လို့တော့ပြောပါတယ်။နောက်ဒီနေ့လူမှုကွန်ရက်ပေါ်မှာတက်လာတာပြောတာပါ။ကျွန်တော်တို့ KNB နဲ့ပတ်သက်ပြီးတော့မှာဒီကျွန်တော်တို့ဒီစောချစ်သူနဲ့ပတ်သက်ပြီးတော့မှာစကားကမရည်မရမတိမချာကျွန်တော်တို့၄ခုတော့ရှိပါတယ်။ကျွန်တော်တို့ခံယူထားတာကတဲ့တမတော်သားတယောက်ပါပဲတဲ့ကျွန်တော်တို့ရဲ့အမိကျွန်တော်တို့ရဲ့အဖပြည်သူပါပဲတဲ့ဒါက2016တောင်ပြောသွားတယ်နောက်တစ်ခု2019မှာမိခင် KNU အပေါ်မှာတဲ့ကျွန်တော်တို့တစ္ဆာဖောက်တယ်နိုင်ငံတော်အပေါ်မှာကရင်ပြည်နယ်အပေါ်မှာတစ္ဆာမဖောက်ဘူးရဲဘော်တွေအားလုံးအမြဲတမ်းသတိထားကြပါစို့ဆိုပြီးတော့ BGF 9နှစ်ပြည့်မေကွန်မှာစောချစ်သူကပြန်ပြောသွားပြန်တယ်ပြီးလဲပြီးရောဒီ2024မှာပဲကျွန်တော်တို့ဆုံးဖြတ်ပြီးပြီတဲ့အကြမ်းမဲ့စစ်ကောင်စီစစ်တပ်နဲ့မပူးပေါင်းတော့ပါဘူးတဲ့နော် CN နဲ့အင်တာဗျူးမှာပြီးလဲပြောကရင်အချင်းချင်းပြန်မတိုက်တော့ပါဘူးတဲ့2024 BGF အဖြစ်မှာတက်အစ်စ်တီထောင်မီဟုပြောဆိုချက်အဲ့တော့စောချစ်သူရဲ့ဒီ
လေးချက်ပေါ့နော်သူရဲ့လေးချက်ကအဲ့လိုမျိုးဖြစ်နေမရည်မရမတည်မချာနောက်ဆုံးကြတော့နောက်ဆုံးကြတော့မာဖီးယားခိုင်းဖြစ်သွားတာနော်ချင်းပူပေါင်းတက်ဖွဲ့အေးအေးရဲ့မာကုံနဲ့နမ်ကန်စကန်းတစ်ကုံတုံးကလည်းအလူလဲတိုက်နေရတာအေးအေးစစ်ကူရောက်ပြီးတီးလိုက်တာမကြပါဘူးစကန်းရတာပဲတဲ့အခုကျင်တွေးလဲအသေးအတန်ဆုံးပါတယ်လချီကြပါတယ်ဘယ်နော်အေးအေးစစ်ကူလာတယ်ကြာပြီးတီးလိုက်တာဘယ်တော့မှမကြပါဘူးစကန်းရတာပဲအဲ့တော့အေးအေးကစီဦးစီးချုပ်တင်ဒီ strong ဖြစ်တာမဟုတ်ပဲねရေဘော်တွေတိုက်ရိုက်ခိုက်ရင်မာရီဂုံကြီးလဲရှိပါတယ်ကျင်တွေးလို့စစ်ဘောမှလော်ဘီတွေကခန်းစစ်ကိုအားရကြောင်ဂုံယူနေတဲ့နေရာကိုဖြိုချပြလိုက်တာဖြစ်ပါတယ်နေညာမှာပြစိတ်ဒုက္ခပေးမြဲမြဲဆန်ဆန်တီးခဲ့တဲ့ချင်းပူပေါင်းအဖွဲ့တွေလဲဂုံယူမိပါတယ်ခင်ဗျအဲ့တော့ကျင်တွေးမှာအရှင်လက်လက်ဖမ်းမိတဲ့သူတွေဒီမှာအများကြီးပဲကောက်ပကောက်ဒီရလားပစိုးလဲလားပစိုးလဲပစိုးလဲလားဒီကောက်လားမင်းလားပါပက်ကြည့်လာပါလို့ဟာကြင်တွေးရနော်အဲ့တော့စစ်ပွဲအော်ဆွမ်းနာပြလိုက်တဲ့အရာကကြတော့ဗီဒီယိုကကြတော့ကရင်နီမှာဒူးမထောင်လက်မမြောက်မောက်ရက်နေရတဲ့ဘဝကိုရောက်သွားတဲ့စစ်ခွေးတွေရဲ့ဘဝကိုပြောပြတာဖြစ်ပါနော်အဲဒီနေ့ကော့ကရိတ်မှာကကြတော့911ကစစ်ခွေးတို့ဘဝနော်ကော့ကရိတ်မှာဒီမှာရှူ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 နဲ့ဖမ်းမိတာလေဒါကော့ကရိတ်မှာဖြစ်တယ်ကော့ကရိတ်မှာကျင်တွေးမျိုးကတော့ဒီနေ့ဆိုးအောက်ပြတ်သွားပါပြီအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့ဒီဒီစစ်ခွေးအယောက်20ကျော်အရှင်ဖမ်းမိပါတယ်။နန်းနေကတော့ဘယ်လောက်ဆိုင်လို့ဘယ်ကန်းရောက်ကုန်လဲတော့မသိပါဘူး။တေကုန်လဲနှမျောစရာမရှိပါဘူး။ပထွေးကကာကွယ်ပေးနိုင်မယ်ထင်လို့အခန့်ကြသေးတာပဲ။ဟုတ်တယ်နော်။အဲ့တော့ဒီအချိန်မှာမတန်တာတော့ဘူး။တို့လက်နဲ့ချပါလက်နဲ့ချပါဆိုလက်နဲ့မချအောင်။အဲ့တော့လှုပ်တင်လှုပ်ထိုက်တဲ့အရာတွေအားလုံးတော်လိုင်းအဖွဲ့အတီးတီးကတော့လက်တွေ့ဆက်ဆံနဲ့ဂိုင်းတွေသွားကြတော့မှာဖြစ်ပါတယ်လို့ဒါကျွန်တော်ပြောပြချင်ပါတယ်။ဆုံးဝင်းသတင်းတွေကတော့တက်လာတယ်ဒါပေမဲ့ကျွန်တော်အကြံပြုချင်တာဆုံးဝင်းသတင်းတွေရဲ့နောက်ကိုမလိုက်ပါနဲ့ဆုံးဝင်းသတင်းတွေရဲ့အဲပတ်သက်ပြီးတော့မှဒါကျွန်တော်တို့ဆုံးဝင်းသတင်းတွေရဲ့နောက်ကိုဒါအာယုံသိမ့်မလာပါနဲ့ကျွန်တော်တို့လှုပ်တင်လှုပ်ထိုက်တာကကျွန်တော်တို့စစ်တိုက်စရာရှိရာတိုက်ပါသွားစရာရှိရာသွားပါကြိတ်စရာရှိရာကြိတ်ပါမင်းကိုမင်းသတိထားနေပါတဲ့မင်းတို့စစ်ခွေးစခန်းရဲ့စခန်းကိုတိုက်နေတဲ့လူကိုမှမင်းဘာဖြစ်လို့အဲ့သတိဒီ base ကလာပြောတာထိုင်းရောက်ရှင်မြန်မာတွေကလေအခုမင်းတို့စစ်ခွေးစခန်းကိုတိုက်နေတာမြေပြင်မှာတိုက်နေတာမင်းကိုမင်းသတိထားပါဘာညာကြီးกว่าနဲ့ online မှာလာရေးတယ်ဆိုတာမိမထမိတ်ဝေထားပြီးတော့လာရေးတာ ਨੇ အတူတူပဲသဘောပေါက်လားငါ့ကိုလာသတိမပေးနဲ့ငါတို့လာသတိမပေးနဲ့เนาะအခုမင်းတို့အောက်မှာလာပြီးတော့မှမင်းကိုမင်းသတိထားနေပါတော့ဘာလို့ညာလို့လာပြီးတော့ရေးတဲ့ကောင်းနေရဲ့အစင်ကမိမထမိတ်ဝေထားတာဒါပုံနေတာမဟုတ်ဘူးတော်သားရဲ့ဒါတဲဟာစခွေးတွေဘလောက်တော်သားကြလဲဆိုဒါတဲတဲမှမသိဘူးဒါတဲလေဟမ်မင်းအောင်လိုက်လက်အောင်မှာမင်းတို့ကြုံခံရတယ်ဆိုတာလဲမဆမ်းပါဘူးဘာဖြစ်လို့လဲဆိုတော့တဲတဲမမြင်ဘူးလားဒါမမြင်ဘူးလားဟမ်တော်သားတွေတဲမမြင်ဘူးလားဒါတဲလို့ခေါ်တယ်เนาะเนาะမင်းအောင်လိုက်အဲ့ဒါကြောင့်မင်းတို့ပြောပါတယ်အာသုံးလုံးပြန်သင်ခိုင်းရမယ်အာသုံးလုံးပြန်သင်ခိုင်းရမယ်ဆိုတာအဲ့ဒါပြောတာဒါတဲတဲအရှင်လို့ခေါ်တယ်သဘောပေါက်လားမြင်ဘူးလားမမြင်ဘူးမလားနော်မမြင်ဘူးเนาะမမြင်ဘူးပါဇက်ပလေးကိုအตาလေးပိတ်နေမင်းတို့ငါတို့လာဟောင်းလဲဟောင်းကျင်သေးတယ်ပြီးဘဟုတုတ္တလည်းမရှိအတိညာလည်းမရှိအတွေးခေါ်လည်းမရှိပညာလည်းမတက်ကာကြီးခါခွေးလည်းမတက် ABCD လည်းမတက်ပြင်စောက်ချက်တွေ꿰ပြီးတော့မှမင်းတို့ပြင်ပြန်သွားရတာနော်စောက်ချက်တွေ꿰꿰ပြီးတော့မှမင်းတို့တွေဒီပြင်ပြန်သွားရတာများပြီနော်အဲ့တော့အမှန်တိုင်းပြောမယ်ဆိုရှင်ငါတို့ရဲ့ live တွေထဲမှာလာပြီးတော့မှမင်းတို့ comment ရေးမယ်ဆိုလို့ရှင်ကာကြီးခါခွေးကိုရေးတက်အောင်ကြိုးစားအဆုံးထိရေးတက်အောင်ကြိုးစားအားသုံးလုံးချွန်းချမ်းကျင်ကျင်ပတ်ပိုင်းနိုင်နိုင်လေးဖြစ်အောင်တော့မင်းတို့ကြိုးစားပြည်သူ့ဘတ်တော်သားတွေရဲ့ live ကို live ပြီးတော့မှမင်းတို့တွေဒီ comment တွေရေးတယ်
စာရီရေးတယ်ပြီးရင်အားသုံးလုံးအဆင်တော်မှာအောင်ဘယ်လိုလုပ်မလဲစောက်ချက်ကကွဲနောက်ဆုံးကျတော့မင်းအောင်လိုင်ရဲ့မျက်နှာကိုဦးမဲနဲ့တုပ်သွားတာမင်းတို့ကြီးပဲတုပ်သွားတယ်နော်သဘောပေါက်လားဟောက်ဆရာလာမလုံးနဲ့ငါမမာဘူးမင်းတို့မာတာငါဘာသာငါလိုက်လွတ်နေတာမင်းတို့ဘာသာမင်းတို့တဲမဲမသိတဲရှင်မဲမသိနော်မခွဲခြားတက်ပဲတဲ့သဘောပေါက်လားကချင်ပြည်နယ်စွန်ဘရာပေါ်မှာ KIA ပူပေါင်းအဖွဲ့ကဝိုင်းဝန်းပိတ်ဆို့ထားလို့အထိနာတယ်ရိတ်ခါလည်းပြတ်သွားတယ်ငတ်နေတဲ့စကန်ကိုအကြမ်းဖက်စစ်ကောင်စီရဲ့စစ်တပ်ဝိုင်းတွဲနဲ့အထုပ်73ထုပ်ချပေးခဲ့ပေမဲ့အထက်ကအကောင့်တွေကငတ်သိဘူးပဲကံပါလာတော့နှစ်ထုပ်သာရပါတယ်အကြမ်းဖက်စစ်ကောင်စစ်တပ်စကန်နဲ့ကြားရောက်ပြီးတော့မှကျန်းတဲ့71ထုပ်ကတော့အရောက်ပို့ပေးခဲ့တယ်လို့ KIA ပူပေါင်းအဖွဲ့ကကျေးဇူးတင်ရှိပါကြောင်းပြောကြားထားတာကိုတွေ့ရပါတယ်ခင်ဗျာအဲ့တော့မိဘညီကိုမောင်နှမများရှေးလျှောက်ကတည်းကတော့ကျွန်တော်တို့တွေဒီအမှန်တိုင်းပြောရမယ်ဆိုလို့ရှင်မိဘမှာရှိနေတဲ့တွန်လိုင်းဘတ်တော်သူဘတ်တော်သားတွေကိုအထူးသတိပေးချင်တာတကွာယာတိဥရုအယံပူပါတယ်ကျမရဲ့အထူးကူးဆိုင်ကြပါကျွန်တော်အခုပြောနေတာတော့ငါတော်တော်ပူတယ်အကြာကြီးကျွန်တော်မပြောနိုင်ဘူးတော်တော်ပူတာအခုဘယ်လိုပြောမလဲယာတိဥရုအယံပူတော့လူကလည်းမွန်ချက်တယ်လေနော်အဲ့တော့တခါနောက်ပိုင်းကြာလို့ချင်းမနာပိုင်းနေပါလေရွှေ့ပြီးတော့မှပြောရမယ်အနေထားမျိုးတော့ဖြစ်သွားပြီဒါဆိုအယံပူလုံးလို့เนาะမြေပြမရာတိဥရုကအယံပူတယ်ဒါပေမဲ့ဟိုမိဘညီကိုမောင်နှမတွေအားလုံးဟာတော်လိုင်းလုံနေတဲ့ညီကိုမောင်နှမတွေအားလုံးအစားစားရရကစုဂယူဆိုင်ကြပါเนาะအဲ့တော့တဆိုင်များများတောက်ကျမကြီးဂယူဆိုင်เนาะအရာလေးတွေဒါကျွန်တော်တို့အကြံပေးခြင်းပါတယ်။ရာတိဥရုကအယံပူတယ်။အခုကမိပြော။နော်။အဲ့ဒါမျိုး။အလလာ။ကဲပြန်ဆုံးမယ်နော်။ခဏလေးမစစ်ခွေးတကောင်လာဟောင်းနေတာကြည်လာ။ဘာဒီလာဟောင်းနေရလဲကျွန်တော်ရဲ့တယ်မှာ။ဟမ်။ကျူးလန်ဝေးတဲ့ခမပါလီလာဟောင်းနေလူရဝင်ရင်တခြားနေရာမှာတောင်းဝင်ကျွန်တော်တို့တဲမှာခမတို့လူရမသွင်းအေးလေငါပြောတယ်လေဘာဖြစ်လဲမင်းတို့စစ်ခွေးတွေဘောမတွေဒီတဲမှန်မသိဘာမှန်မသိအဲ့ဒါဘာဖြစ်လဲဟင်မင်းတို့စစ်ခွေးတွေငါတို့ပြောချင်တယ်ဆိုလို့ရှင်စာလေးပါလေးလေးလာလေအတူခေါ်လေးလေးလာလေနော်လူရမဝင်ကျင်နဲ့နော်ဒါမင်းတို့လိုက်မအောင်ငါတို့လိုက်သဘောပေါက်လားမင်းမဟောင်းနဲ့ဆိုတာလဲလာတားစရာဘာအကြောင်းမှမရှိဘူးဘာအကြောင်းမှမရှိဘူးမင်းမဟောင်းနဲ့ဆိုတဲ့စကားလာကြောင်းမှမရှိဘူးမင်းတတ္တိရှင်မြေပြင်မှာရှိနေတဲ့မင်းတို့စစ်ခွေးစခန်းကိုလာခဲ့လာရဲ့လားဟင်အရန်တတိရှိနေလားတတိတော်တော်ရှိတယ်ပေါ့အဲ့ဆိုမြေပြင်မှာရှိနေတဲ့မင်းတို့စစ်ခွေးစခန်းကိုလာခဲ့တတိဆိုတော့တစ်တော့ပေါ်မှာပဲလာမပြနေမင်းတို့စစ်ခွေးစခန်းကိုလာခဲ့မလာရုံမလားအိမ်မှာပဲနေမင်းရဲ့မိမရဲ့ထမိန်အောက်မှာပဲမင်းတသားရင်ကပါဇက်ပိတ်ပြီးနေနော်သဘောပေါက်လားပြည်သူဘတ်တော်သားတွေကိုပေးတယ်လားမတိုင်းနဲ့ပြည်သူဘတ်တော်သားတွေကိုပေးတယ်လားမတိုင်းနဲ့
ပြည်သူဘက်တော်သားတွေကိုပေးတဲ့အတိုင်းမင်းတို့ပဲခံမယ်တဘောပေါက်လားတဘောပေါက်လားနော်ဒါ Facebook မှာလည်းတွင်ထားတာဖြစ်တဲ့အတွက်ကြောင့်ပါတော့ပါပါလေကျေးဇူးတင်ပါတယ်ဒီလောက်နဲ့ကျွန်တော်ရည်နာပါမယ်